မြို့တော်ရဲ့အနောက်တောင်ထောင်မှာမော်ဘီတွန်တွေးနဲ့ချောင်းမြောင်းငယ်များစွာတို့ဟာထောပုံချောင်းဝင်မှုအာယူနေကြတဲ့မြင်ကွင်းပေါ်များလာတဲ့ရေစေးရေလာချောင်းကလေးတွေဤအချိန်မှာရေလာကောင်းတဲ့ခြောက်ခမ်းမတနေရာနဲ့အဝိတ်တွေလျှော့ဖို့နဲ့ခဝတဲ့အဖိုးဦးစနေမောင်နိုင်တို့ဟာအဝိတ်လျှော့နေကြရင်အဖိုးကြီးဒီမှာကြည့်ပါဦးဘာဥကြီးလည်းမသိဘူးလို့ပြောရင်အဖိုးယူပြီးရဲ့ဟဲ့အဲ့ဒါမိချောင်းဥဖြစ်လိမ့်မယ်ဒီချောင်းနဲ့မိချောင်းတကောင်သွာလာနေရအောင်ငါခဏခဏသတိပြုမိတယ်ဒီဥကိုအိမ်ယူသွားပြီးထုတ်မွေးရတာပေါ့ကောင်းပါတော်ကြီးကျုပ်တို့မှလည်းတာသမီမရှိရနဲ့အတော်ပဲအဖိုးကြီးဒီလိုနဲ့နှစ်လလောက်အကြာမှာတော့ဥရေရမိချောင်းကလေးပေါက်ထွက်လာတယ်ဒီလိုနဲ့ဥကုန်တွေကထွက်ခါစားမိချောင်းပေါက်လေးကိုစင်အင်တုံထဲမှာရှီအပြည့်ထည့်ပြီးထားလိုက်တယ်ဒီလိုနဲ့သူ့ကိုအင်တုံထဲကိုထမင်းလုံးတွေချပြီးကျွေးတယ်အဲ့နောက်ငနှုံးငတန်းလေးတွေကိုကျွေးရင်းနဲ့ဆယ်လနေပါခန့်ရှိလာရင်အကောင့်အထည်ကြီးမလာတယ်ကိုအလျားရှိလာတာဖြစ်ပြီးရှင်အင်တုံနဲ့မဆန့်တော့အဲ့အခါအဖိုးကြီးဟာအဖွားကြီးတို့သားကြီးထွာလာပြီဟာသူ့အတွက်ရှေကန်တူးပေးရရင်မကောင်းလားကန်တူးတာဟုတ်ပါပြီသူ့နာမည်ပေးတော်ဦးလားအေးဟုတ်တယ်သူ့နာမည်ဘယ်လိုပေးရပါမလဲဩသိပြီမိမကြီးမင်းသူ့ယူလာတဲ့အချိန်ကမိုးတွေအုပ်နေရမဟုတ်လားမိုးရိပ်တွေကျနေလို့အဲ့နေရအဝတ်တွေတော့မချောက်ဘူးလေဟုတ်ပြီတိုင်းနာမည်ကိုမိုးရိပ်လို့မှတ်ရမယ်မိုးရိပ်ငါတိုင်းငမိုးရိတ်အဖိုးလင်မယားဟာသူ့တားငမိုးရိတ်အတွက်ကံကိုမှော်ပြီးချောင်းဆက်နဲ့နေတဲ့နေရာမှာချောင်းရည်လေးဝင်တာမြောင်းကိုတွေ့ပြီးမှကံကိုတူးလိုက်တယ်။ကံထဲကနေပြီးမှော်ပြီးချောင်းနဲ့ငမိုးရိတ်ကူးမသွားနိုင်မို့ဝလုံးပေါင်း100လုံးနဲ့လုံနေအောင်ကံပတ်လေကိုကာထားတယ်။သားသမီးတယောက်မှမရှိဘူးတဲ့အဖိုးအိုစနေမောင်နှံတို့ဟာငမိုးရိတ်ကိုအရှိတကယ်ကဲကြည့်ပြီးကျေနပ်မဆုံးရှိကြလေတယ်။တားရည်ငမိုးရိတ်လို့ခေါ်တန်ကြလိုက်တာနဲ့ရှူဖုံပွဲမြည်သွားအတန်ပေးရင်တအားကူပြီးကန်းကိုပြေးလာတယ်။ကန်းပေါ်ရောက်ရင်ငါအသေးအမွှားတွေကိုထမင်းနဲ့နေထားတဲ့ငမိုးရိတ်အတွက်အစာကွက်ကိုချပေးလိုက်တာနဲ့ငမိုးရိတ်စားတော့တယ်။ရှေးမာနေတဲ့တတဝါဖြစ်လို့ငမိုးရိတ်တစ်နေ့တခြားကြီးထွားလာတယ်။အစာလည်းများလာတယ်။တဘာဝအသားစားတတဝါဖြစ်တဲ့အတွက်ငါးပတ်စုံစားရုံနဲ့မကျေနဲ့။အဲဒီခါအဖိုးအိုစနေမောင်နှံမှာငမိုးရိတ်အတွက်အစာကိုရွာစင်လှည့်ရှာရတော့တယ်။သို့ဖြင့်ငမိုးရိတ်အသက်3နှစ်လောက်ရှိလာတယ်။ကိုအလေရကလည်းသုံးပေကြောကြောလောက်ရှိလာပြီဖြစ်ပြီးရုတ်တရက်မြင်ရသူအဖို့လန့်စရာကြောက်စရာပင်